အားလုံးပဲမင်္ဂလာပါကျွန်တော်နာမည်ကောသုံးကုမားခေါ်ဆွေးနွေးမဲ့ဖြစ်ပါတယ်ကျွန်တော်တို့ဒီနေ့ဟိုလေ့လာရမယ့်ဟာကတော့ဗာလဲဆိုတော့ React JS ပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ဒါနဲ့ပတ်သက်တဲ့ knowledge sharing လည်းလုပ်ရှင်လို့ပါဆိုတော့ဟိုတခြား Angular တို့ Java တို့ Docker တို့နဲ့ပတ်သက်တဲ့ဘောနော်အဲ့ knowledge လိုမျိုးကြည့်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ Facebook group ရှိတယ်မြန်မာ full stack developer ပါဘောနော်အဲ့ဒါမှာလည်းတွားကြည့်လို့ရတယ်ဒါမှမဟုတ်ကျွန်တော် YouTube channel ရှိတယ်ကျွန်တော်နာမည်နဲ့ဘောနော်ကောသုံးကုမားနာမည်နဲ့လည်းရှိတယ်အဲ့မှာလည်းတွားကြည့်လို့ရတယ်ကျွန်တော်ဗီဒီယိုမလုပ်တာတော့တော်တော်ကြာနေပြီ။ဘာဖြစ်လို့လဲဆိုတော့နည်းနည်းနိုင်ငံရေးအခြေအနေမကောင်းတဲ့နဲ့ကျွန်တော်လည်းစိတ်ထဲကြာတာလည်းပါတာပေါ့နော်။အဲ့တော့ဘာမှမလုပ်ဖြစ်ဘူး။ဒါပေမဲ့ဒီတိုင်းထိုင်နေလို့ကလည်းအဆင်မပြေဘူး။ဘာလို့နိုင်ငံရေးပြန်ကောင်းလာတဲ့အချိန်မှာအဲ့ဒီမှာလူအင်အားလိုလာပြီ။ဒီပညာသမားတွေကလည်းပိုလူလာတဲ့အချိန်မှာဆိုလို့ရှိရင်ကိုယ့်ဘက်က ready to ready ready ဖြစ်နေဖို့အရေးကြီးတယ်ပေါ့နော်။ဒါကြောင့်ကျွန်တော်လည်းဟိုတန်တန်တော့ပေါ့နော် knowledge sharing အလိုမျိုးလုပ်ချင်လို့ပါ။နောက်တစ်ခုကကျတော့အကြေးသားပေါ့နော်။တင်ဟာကျွန်တော်နဲ့အမျိုးဟိုတိတဲ့ဟိုတက်ချင်တယ်ဆိုလို့ရှိရင်လည်းဟိုကျွန်တော်လည်းစနေတနေ့အားတဲ့အချိန်မှာတင်ပြလို့ရပါတယ်ဒါပေမဲ့ကျတော့ကျွန်တော်လည်းအလုပ်တစ်ဖက်နဲ့ဆိုတော့ဟိုအချိန်လေးပါတယ်ပြန်ညှိလို့ရပါတယ် Okay so နောက်တစ်ခုကကျွန်တော်တို့ကနောက်တစ်ခုကကျတော့ဒီ React Redux အခုကျွန်တော်ကြည့်မယ် React Redux ကဟိုဘယ်လိုခေါ်မလဲဟို project အဲ့လောက်ကြီးမကြီးဘူးဗျာဒါပေမဲ့ဟိုဘယ်လိုခေါ်မလဲတိတိကျကျလေးကျွန်တော်တို့ရေးသွားမယ်ဘယ်လိုရေးရမလဲဆိုတော့လောက production level ထိကိုလောကအထီကို production level grade ပေါ့နော် grade ဆိုတာအဲ standard ရှိတဲ့ project လိုမျိုးရေးမှာပေါ့နော်ဟိုဖြစ်ကစားရေးမှာမဟုတ်ဘူးတခါတော့ production level အဆင့်ကြီးကျွန်တော်တို့ရေးမှာ okay ဆိုတော့ကျွန်တော်နဲ့အတူတူတေချာလေးလုပ်သွားရင်I think 4နာရီလောက်ဆိုလို့ရှိရင်တော့ပြီးသွားလိမ့်မယ်ပေါ့နော်ဒါမှမဟုတ်နည်းနည်းလေးစိတ်ရှည်ရှည်နဲ့ပဲလုပ်သွားနောက်တစ်ခုကကျွန်တော်စာရွေးလည်းနည်းနည်းပါမယ်ဘာကြောင့်စာရွေးလည်းပါရလဲဆိုတော့ကျွန်တော်တို့ကကျတော့ computer science ဓမ္မတွေ the science ဆိုကြတဲ့ကျတော့အရာတစ်ခုကကျတော့ဒီတိုင်းပဲ imagination နဲ့ဖြစ်လာတာမဟုတ်ဘူးဒါဘာကြောင့်လုပ်ရလဲဆိုတာအဲ့ဒါတိဖို့အရေးကြီးတယ် okay program ကျတော့ဘာလို့မဆိုရေးလို့ရတယ်ဒါပေမဲ့သူ့နောက်ကဖြစ်နေတဲ့အရာဒီဘာကြောင့်အဲ့လိုဖြစ်ရလဲဆိုတော့ knowledge ဒီအဲ့ဒါလည်းရှိဖို့လိုတယ်ဒါကြောင့်ဘောနော် interview တွေပါလုပ်တဲ့အချိန်မှာဆိုလို့ရှိရင်လည်းကျွန်တော်ဗီဒီယိုကြည့်ထားရတယ်ဆိုလို့ရှိရင်ပြန်ဖြေလို့ရတယ် okay ပြန်ဖြေလို့ရတယ်ဘောနော်တကယ် core concept တွေရောအဓိကကျွန်တော်သင်သွားမှာနောက်တစ်ခါကျတော့ project goal structure step by step build လုပ်သွားမယ် battery လဲဆိုတော့ production level ထိ okay so နောက်တစ်ခုကကျတော့ဒါကကျတော့ကျွန်တော် facebook sorry ဒါကကျတော့ကျွန်တော်ရဲ့ဒါမြန်မာ full stack developer ဒါ facebook group အောက်မှာကျတော့ကျွန်တော်ရဲ့ဟိုကတော့ youtube channel ပေါ့နော်ဆိုတော့ကျွန်တော်ရဲ့ group ကိုလည်းနေတော့ဟိုတငယ်ချင်းတွေကြားထဲမှာ share ပေးဖို့လေဒါမှမဟုတ်ဒါမှပေါ့နော်လူငယ်တွေဆိုလို့ရှိရင်ဟိုသူတို့ကကြတော့ဘယ်လိုခေါ်မလဲဟိုတက်ချင်တဲ့လူငယ်တွေဆိုလို့ကျသူတို့ရှိဘူးပေါ့နော်ရောက်မှာပေါ့နော်အဲနောက်တစ်ခုကကြတော့ကျွန်တော်လည်းလောက်ရချုပ်နေတာပေါ့နော် okay ဆိုတော့ကျွန်တော် YouTube video ကိုအဓိကထားကြည့်ပေးပေါ့နော်အဲပြီးတော့ subscribe လည်းလုပ်ပါအောင်လို့ကျွန်တော်ဟိုမြစ်တိုင်ခံချင်ပါတယ် so ကျွန်တော်တို့ကြည့်အောင် okay ကျွန်တော် react ကိုကျွန်တော်တို့အခုမှစလုပ်ရအောင် so the question is can you build something big complicated interactive and testable with it ဆိုတော့ react နဲ့ဆိုလို့ရှိရင်သင်ဟာဟို large scale application နဲ့ချုပ်ထွေးမယ်ပြီးတော့ကြီးမယ်ပြီးတော့ testing testable ဖြစ်ရမယ်နောက်တစ်ခု interactive ဆိုတာကျတော့အချိန်မွေးကျက်လို့ပြောင်းလဲလို့ရမယ် dependency လည်းသိပ်မများတဲ့ application ကျွန်တော်တို့ build လုပ်နိုင်လားအဲ့လိုမျိုးလုပ်နိုင်လား okay ဒါ question ပဲဆိုတော့ဒီ video ရဲ့အဆုံးမှာဆိုလို့ရှိရင်ကျွန်တော်တို့ဒါတွေအကုန်လုံးငါတို့လုပ်နိုင်တယ်ဆိုတဲ့ဟာကိုကျွန်တော်တို့ react နဲ့တက်တည်ပြသွားမယ်ဟုတ်ပြီနော်so ကျွန်တော်တို့ contact မှာကြည့်အောင် contact ဆိုတော့မတိကမှာကြည့်အောင်ကျွန်တော်တို့ဘာတွေလုပ်မလဲ so ဒီမှာ1 2 3 4 5 6 7 8 9 10 11 so contact မှာတိက12ခုရှိတယ်ဒါပေမဲ့ဒီထက်မှာအခွဲလေးတွေတော်တော်ရှိတယ်ကျွန်တော်ကအဲ့ဒါအဲ့ဟာတစ်ခုချင်းမပြောဘူး so ကျွန်တော်တို့ကကြတော့ဟို general contact ပဲကြည့်အောင် all right so heading one heading အကြီးပဲကြည့်အောင်ဆိုတော့ react component approach react component ဆိုတာဘာလဲ application structure ဘယ်လိုစောင့်မလဲ so အရာကိုခေစားနေတဲ့ redux ကပါလဲ okay redux မှာတုံးတဲ့ actioner tool နဲ့ reducer ကိုဘယ်လိုသဘောပေါက်မလဲကိုယ့်ရဲ့ redux နဲ့ react ကိုဘယ်လို connect လုပ်မလဲ okay redux ရဲ့ flow တွေကပါလဲနောက်တစ်ခုကကျ apn တုံးတဲ့အချိန်မှာဆိုလို့ရှိရင်ဗာလဲ asynchronous async ပေါ့နော် asynchronous readright and react redux မှာဘယ်လိုလုပ်ရမလဲအဲ asynchronous status ကပါလဲနောက်တစ်ခု react ကိုကျွန်တော်တို့ဘယ်လို testing လုပ်မလဲဘာလို့ဆိုတော့ product တစ်ခုရေးပြီဆိုလို့ရှိရင်တော့ဟိုပါဘောသူ့ testing ရေးရမှာလေဒါမှတစ်ခုခု changes လုပ်တိုင်းမှာတခြား component တွေမထိဘူးဘာညာအဲ့ဒါ verify လုပ်ဖို့အတွက် redux ကိုဘယ်လို testing လုပ်မလဲ
နောက်တစ်ခါကျတော့ production build ဘယ်လိုလုပ်မလဲဆိုတော့ကိုယ့်ရဲ့ local ထဲမှာ run နေနောက်တစ်ခါတကယ် server အစ်စ်ပေါ်မှာတင်တဲ့အချိန်မှာဆိုလို့ရှိရင် local host ဟိုဘာလဲ API နဲ့တွားတင်လို့လည်းမရဘူးလीဟုတ်တယ်မလားဆိုတော့အဲ့လိုမျိုး production build တွေဘယ်လိုလုပ်မလဲ okay ဆိုတော့ဒါတွေအကုန်လုံးကကျတော့ကျွန်တော်ကျတော့ majorly ပေါ့နော်ကျွန်တော်တို့ရေးပြအကြည့်ထည့်တာပြီးတော့ကျွန်တော်ကြည့်မယ် all right so first of all react component approach ဆိုတော့ကျွန်တော်ပြောပြမယ် react ရဲ့ concept ကဘာလဲသူက component based concept angular ကဘာလဲသူက modular based concept กว่าတယ်เนาะအဲ့ဒါกว่าတယ် react က component based နဲ့တွားတာ angular ကျတော့ modular based နဲ့တွားတာ angular မှာလည်း module ရအောင်မှာ component တွေရှိတယ်ဒါပေမဲ့ react မှာကျတော့ဘာလဲဆို module မရှိသူက component major component to the minor component ရှိတယ် okay so angular နဲ့ပတ်သက်တဲ့ဟာသိကျင်နေဆိုလို့ရှိရင်တော့ကျွန်တော်ရဲ့ video အဲ့ learn angular တွေပါတယ်ကျွန်တော်လောက်ထားတာရှိတယ်ကျွန်တော်ရဲ့အဲ့ Facebook နဲ့ YouTube တဲ့ကိုတွားပြီးတော့ဝင်ကြည့်လို့လည်းရတယ် so why react so react ကကျွန်တော် angular ထက်သုံးတာပုံများတယ်ဒါကြတော့ general information ရ react ဒီ angular ထက်သုံးတာပုံများတယ်ဘာဖြစ်လို့လဲဆိုတော့ react က library လက်သေးတယ်ဟို easy to understand ပေါ့နော် easy to understand အော်နားလေရတယ်လွယ်တယ်ပြီးတော့ application တစ်ခုကိုဟိုဘယ်လို mid level application တစ်ခုကိုဟိုဘယ်လိုဘယ်လိုဘယ်လို essay လောလောကူကူနဲ့ build up လုပ်လို့ရတယ်ဒါပေမဲ့ angular on the other hand ပေါ့နော် angular ကဘာလဲဆိုတော့ဒီကောင်ကကြတော့ဟိုသူက framework okay သူ့မှာ solution library တွေ API တွေပဲအကုန်ရှိတယ်အာသူက framework တည်တည်ရလောက်ထားတယ်သူ့ကိုကြတော့ဒါလည်းဆိုတော့သူ framework ဖြစ်တဲ့အတွက်သူ framework ကိုပထမ understanding လုပ်ရတယ်ပြီးမှခင်ဗျား angular ကိုတွားပြီးတော့ understanding လုပ်လို့ရမယ်ဆိုတော့သူရဲ့ study part ကကျတော့နည်းနည်းလေးကြာမယ် but react ကကျတော့ javascript knowledge ရှိုံနဲ့ခင်ဗျားကျတော့စလို့ရတယ် okay so process con ကကျတော့ library နဲ့နည်းပညာတိုင်းမှာဆိုလို့ရှိရင်သူရဲ့အားနဲ့ကျတဲ့အားတကျရှိတယ်ဆိုတော့ဒါကိုဟိုဘုန်းတော်ဘယ်ဟာကို approach လုပ်မလဲဘယ်ဟာသုံးတင်လဲမသုံးတင်လဲဆိုတော့ဒါကကိုယ့်ရဲ့ personal experience ပေါ်မှာပဲမူတည်တယ်ဒါမှမဟုတ် industrial experience ပေါ်မှာပဲမူတည်တယ် okay so ကြည့်ကြည့်အောင် so react component ကို all right component ဆိုတော့ဟို react မှာဆိုလို့ရှိရင် class ဘယ်လိုမျိုးတိစောက်လို့ရလဲဆိုတော့ဒါမှမဟုတ် component တစ်ခုကို react နဲ့ဆိုလို့ရှိရင်ဒါပေါ်တော့ javascript နဲ့ဆိုလို့ရှိရင်ဘယ်လိုမျိုးနဲ့အဲ့လိုမျိုးတိစောက်လို့ရလဲ okay so ကျွန်တော်ဒီမှာဆိုလို့ရှိရင် rectangle နဲ့လောက်ထားတာရှိတယ်၄မျိုးရှိတယ် okay လင်းမျိုးရှိတယ် react component ကို create လုပ်လို့ရတယ် so very old traditional javascript နဲ့ဆိုလို့ရှိရင် okay ဘယ်လိုလုပ်ရမလဲဆိုတော့ create class component နဲ့ဆိုတော့ react.create class နဲ့ဟိုသူ့ရဲ့ဟိုဟာပေါ့ html component တွေကို create လုပ်ပါလို့ရတယ် okay ဒါကတော့ very modern javascript မဟုတ်ဘူး okay နောက်တစ်ခုကကျတော့ဟိုဟာပေါ့ react ရဲ့ class component ဟိုဟာပေါ့ class ကို extend လုပ်ပြီးတော့တွားလို့ရတယ်ဆိုတော့ javascript မှာဆိုလို့ရှိရင် class create လုပ်ပြီးတော့ react ရဲ့ဟိုဟာပေါ့ဟိုဟာ class ကို extend လုပ်ပြီးတော့ create လုပ်ပါလို့ရတယ်သူ class ဆိုတော့ javascript မှာ class ဆိုကြတဲ့သူ့မှာဆိုရင် constructor တွေရှိမယ်ဆိုတော့ react ကို extend လုပ်ထားဆိုလို့ရှင်သူ့ရဲ့ဟို method တွေကိုဟာပေါ့ယူသုံးလို့ရမယ်ဆိုတော့ကျွန်တော်တို့ရဲ့ဒီ tutorial ထဲမှာဆိုလို့ရှင်ဒီ approach ကိုလည်းကျွန်တော်တို့ရေးသွားမယ်နောက်တစ်ခုကကျတော့ functional component ဆိုတော့ဒီကောင်ကဘာလဲဆိုတော့ဒီကောင်ကကျတော့class component ဒီကောင်ကကျတော့ nanely class component advanced ဖြစ်တာ react ရဲ့ class component နောက်တစ်ခုကကျတော့ပို့ပြီးတော့ modern javascript မှာဆိုလို့ရှိရင် functional component ဆိုပြီးတော့အဲ့မှာ functional javascript function method နဲ့ဟိုဟာ react ကို create လုပ်လို့ရမှာရှိတယ်နောက်တစ်ခုကကျတော့ modern javascript ဖြစ်တဲ့ဒီ arrow fat arrow function တွေနဲ့ဆိုလို့ရှိရင်ကိုရီးယားဒီလိုမျိုး component တွေကို create လုပ်သွားလို့ရ so ကျွန်တော်ကကျတော့ဘာတွေကြည့်မလဲဆိုတော့ဘာကျွန်တော်တို့ဒီ tutorial မှာတွေတုံးမှာဆိုတော့ class component တုံးမှာ functional component တွေတုံးမှာဒီ arrow function ဒီတုံးမှုတုံးမှာဒါကကျတော့အရင်ကဟို old ပေါ့နော်ဒါတော်တော်ခေတ်နောက်ကျနေတယ်ဆိုတော့ဒါတွေကိုဒါကိုကျွန်တော်တို့ကမတုံးဘူး all right so next slide ကြည့်အောင် next slide ကကျတော့ functional component ဆိုတော့ဒီတစ်ခုရယ်ဒီတစ်ခုနှစ်ခုပေါ့နော် so functional component တုံးခြင်းအဖြစ်ပေါ့နော်ရရှိလာမဲ့ဟို benefits ကပါလဲဆိုတော့သူကကျတော့ဟို class လိုမျိုး extend လုပ်ပြီးတော့ constructor တွေပဲစောက်နေပြန်မလို့ဆိုတော့သူ့နားလေရတာလွယ်တယ်နောက်တစ်ခုကကျတော့ class ဒီမှာဆိုလို့ရှိရင် this တို့ပါလို့ရှိရဗျာ functional component မှာအဲ့ဒါတွေမရှိဘူး and then ဒီကောင်ကကျတော့လုတ်တိုင်းကပုံမြင်တယ် okay functional component က class component ကပုံမြင်တယ်ဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့အဲ့လိုမျိုးပုံမြင်လဲဆိုတော့ compile time မှာပုံမြင်လဲဆိုတော့ကျွန်တော်ပြမယ်ဟို class component တစ်ခုကို compile လုပ်တဲ့အချိန်မှာထွက်လာတဲ့ဟိုပါပေါ့
number of code နဲ့ functional component ကို compile လုပ်တဲ့အချိန်မှာထွက်လာမဲ့ number of code နဲ့ compile လုပ်မယ်ဆိုလို့ရှိရင်အရန်ကွဲသွားတယ်၃ပုံ၃ပုံလောက် code တွေကကြော့ချရော့ချသွားတဲ့အတွက် loading time မှာဆိုလို့ရှိရင်အရန်မြန်တယ်ဒါကြောင့် functional component ဒီတော်တော်မြန်ဆန်ပါတယ် sorry so beeple ဆိုတော့ဟိုပါပေါ့နော် javascript compiler ဆိုလို့ရှိရင်နာမည်ကြည့်တာကျ beeple compiler ပေါ့နော် a beeple compiler react ကို react support လုပ်တဲ့ beeple compiler ပေါ့နော်တော့ compiler ကြီးပေါ့ so ကျွန်တော်ရဲ့ဒီမှာဒါ functional component okay so ကျွန်တော်ဒါကြီးကို copy ပြလိုက်တယ် so ကျွန်တော် paste လုပ်ပြီးတော့ကြည့်လိုက်တယ်တော့ဒီ javascript တစ်သေးလေးတစ်ခုကိုသူ compile လုပ်လိုက် compile လုပ်လိုက်တဲ့အချိန်မှာထွက်လာတဲ့ဒီ javascript ဘယ်လိုခေါ်မလဲ compile script ထွက်လာတာဟောဘယ်လောက်လဲဆိုတော့56ကျောင်းလောက်ရှိတယ်ဗျာ okay 56ကျောင်းလောက်ရှိတယ်whereas ဒီ functional component တစ်ခုကို okay functional component တစ်ခုကိုသူ compile လုပ်လိုက်တဲ့အချိန်မှာထွက်လာတာဘယ်လောက်ဒီຢာတွေဒါတွေဒါ70ကျောင်း10ကျောင်း11ကျောင်းလောက်ပဲရှိတယ်ဆိုတော့တိတိတသားဟောဘာဖြစ်လဲဆိုတော့ဟာပေါ့code တွေ reduce ဖြစ်သွားတယ်အဲ့တော့ဘာလဲဆိုတော့ load time မှာအရင်အမြင်နဲ့ functional component okay ရမယ်နော်ဒါဆိုလို့ရှိရင်ဟာပေါ့တချင်းချင်းမကိုမေးရ functional နဲ့ class component ဘာကွာလဲအားနဲ့ချက်အတက်ချက်ပြောပါဆိုလို့ရှိရင်ကွာအဲ့ဒါပြောလို့ရတယ် so ကျွန်တော်ပြောတဲ့အတိုင်းပဲသူ enhance code တော့ code တွေကိုကျတော့သူ short ချလိုက်တယ် so functional component ကကျတော့ဘာလဲဆိုတော့ class တွေကို test လုပ်ရမှာဆိုလို့ရှိရင် class ဟာပေါ့test script မှာလဲ testing လုပ်တဲ့အချိန်မှာလဲအဲ့လိုမျိုး class ကို extend လုပ်ပြီးတော့ test လုပ်ရတယ်ဆိုတော့ဘာဖြစ်လဲဆိုတော့ class ကိုရေးတဲ့အချိန်မှာရေးရတဲ့ line နဲ့ testing မှာလဲရေးရတဲ့ line ဆိုရင်တော်တော်ရှည်လာတယ် okay so functional component ကျတော့ဟိုဟာပေါ့တစ်ကြောင်းတစ်ကြောင်းနဲ့ဆိုလို့ရှိရင် testing ကပြီးရယ် all right နောက်တစ်ခုကကျတော့ react ကဘာပြောလဲဆိုတော့ react version 16ရဲ့ above မှာဆိုလို့ရှိရင် functional components ကိုပို့ပြီးတော့သူတို့ကကျတော့ဘာလဲဆိုတော့ performance ကို improve လုပ်လိုက်တယ်နောက်တစ်ခုကကျတော့ဒီ version 16ရဲ့နောက်ပိုင်းမှာဒီ react က introduce လုပ်လိုက်တဲ့ဒီ use state တွေဘာလဲ use effect တို့ဘာလို့ကျတော့အဲ့လိုမျိုး hooks တွေပေါ့နော် react ရဲ့ hooks တွေကဘာပြောလဲဆိုတော့ပို့ပြီးတော့ twenty ချက်အသုံးပြုလာကြတယ်တချင်ချင်းမှာအဲ့ class တွေကို react ကလုံးဝကိုသူကထုတ်လိုက်တော့မှာဘာဖြစ်လို့ဆိုတော့ဒီကောင်လေးကကျတော့ဟိုဟာပေါ့ compile time နဲ့အချိန်ယူသလို loading time နဲ့အချိန်ယူတယ်ပြီးတော့ဘာမှလည်းအကျိုးရှိတာမဟုတ် class တွေက okay so class component နဲ့ react မှာဆိုလို့ရှိရင် class component နဲ့ functional component ကကြတော့ဘာတွေဟိုဘာတွေ supportive ဖြစ်လဲပြီးတော့ non supportive ဖြစ်လဲဒီ react version 16ရဲ့ above နဲ့16မတိုင်ခင်မှာ so 16မတိုင်ခင်မှာဆိုလို့ရှိရင်ဘာလဲဆိုတော့ဒီ class component မှာဘာလဲဆိုတော့ state to reference တို့ပြီးတော့ life cycle တွေရှိရတယ် component did mount တို့ဒီ class component react class component ရဲ့ life cycle ကြည့်လို့ရတယ် component did mount တို့ did update တို့ you know ဘာလဲဒီ component ဘာလဲ did error တို့เนาะ get snapshot before တို့ render တို့သူရဲ့ life cycle တွေသူအဲ class component မှာကိုယ်ရတယ်ဗောနော် life cycle အသုံးလို့ရတယ်ဒါပေမဲ့ဟို react version 16နောက်ပိုင်းမှာဘာဖြစ်လဲဆိုတော့ use state တို့ use effect တို့ use context တို့အဲ့လိုမျိုး hooks အသစ်တွေ hooks အသစ်တွေသူက introduce လုပ်လာတယ်ပြီးတော့ဒီ reducer တွေဒီ callbacks တွေ memory ပါတယ်ဆိုတော့ထပ်ပြီးတော့သူ hooks အသစ်တွေကိုသူ introduce လုပ်လာတယ် okay နောက်တစ်ခုကကျတော့ဒီ16ဆိုတော့ဒီဓာတ်တွေကလည်းဒီ life cycle နဲ့ဒီကောင်တွေကဒီ hooks တွေအတူတူပဲဆိုတော့ life cycle ကပေးတဲ့ဟို advantages ဒီ hooks တဲ့မှာကိုကအဲ့ဒီ advantages တွေယူလို့ပါလာပြီးသား okay ဟို version 16နောက်ပိုင်းမပါလာတဲ့ဒီ life cycle ပေါ့နော်ဒီ react life cycle မပါလာတဲ့ဟိုဟာ life cycle နှစ်ခုပြောပါဆိုလို့ရှင် component did error နဲ့ get snapshot before update ဆိုပြီးတော့နှစ်ခုကို support မလုပ်တော့ဘူးပြီးတော့ဓာတ်တွေကလည်းကျွန်တော်ဒီ class component မှာဓာတ်တွေတုံးတာလည်းတော်တော်နဲတာပေါ့နော် okay so အခုတော့ဒီလောက်ပဲခဏနားမယ် all right